ပေါ့เนาะဟိုဒီရှားပါမျိုးစိတ်တွေနဲ့ပတ်သက်ပြီးတော့အဓိကတော့အခုခေတ်မှာဆိုရင်ဒီနိုင်ငံတကာမှာဆိုရောကမ္ဘာမှာဆိုရောတဖြည်းဖြည်းနဲ့အဲဒီတရိတ်ဆန်လေးတွေတော်ရန်တရိတ်ဆန်တွေရောတဘာဝဒါရှားပါမျိုးစိတ်တွေတဖြည်းဖြည်းနဲ့ရှားပါလာတယ်ပေါ့เนาะအဲ့မှာမှာအခုမြန်မာနိုင်ငံမှာဆိုရင်လေအဲဒီရှားပါမျိုးစိတ်ဖြစ်တဲ့လင်းမိုင်ပေါ့เนาะဒါတချို့ကျတော့လပိုင်လို့ခေါ်တယ်လင်းမိုင်စင်ကြတော့လင်းမိုင်ဆိုတော့အမြဲပါးစပ်ကဆွဲနေတာလင်းမိုင်လို့ပဲခေါ်ပါမယ်လို့เนาะအဲ့တော့မန္တလေးတိုင်းအတွင်းမှာဒီ AR မြစ်အတွင်းမှာဆိုရင်လင်းမိုင်သားပေါက်ကတွေ့ရှိတယ်ဆိုတဲ့အကြောင်းပေါ့เนาะများသောအားဖြင့်ရှားပါမျိုးစိတ်မျိုးနွယ်ဝင်တွေကတဖြည်းဖြည်းနဲ့ရှားပါလာတဲ့အတွက်ကြောင့်အဲ့လိုမျိုးသားပေါက်တွေ့ဖို့ကတော်တော်လေးခက်ခဲလာတယ်နှစ်ချို့ကြီးတွေပဲအကောင်ကြီးတွေပဲတွေ့ရများတယ်ပေါ့เนาะဒါပေမဲ့အခုသားပေါက်တစ်ကောင်တွေ့ရှိတယ်ဆိုတော့ဒါကတော့မျောလင်းချက်ရောင်ကြီးတစ်ခုလို့ပြောလို့ရပါတယ်အဲ့တော့မန္တလေးတိုင်းအတွင်းမှာရှိတဲ့ AR မြစ်အတွင်းမှာဆိုရင်ဘယ်တော့တွေ့လဲဆိုတော့ပြီးခဲ့တဲ့လကအဲ AR ဝဒီလင်းမိုင်တစ်ကောင်သားပေါက်ခဲ့တယ်ဆိုပြီးတော့လင်းမိုင်ထိန်းသိမ်းရေးဆောင်ရွက်နေတဲ့ဥမမောင်လေးထံကနေပြောသိရတာပါအဲ့တော့ဥမမောင်လေးကလည်းဒါရေလုံသားတွေကိုဥဆောင်နေတဲ့သူတူပါတဲ့ပြီးခဲ့တဲ့ August 18ရက်နေ့ကနှစ်ပေကရှိတဲ့လင်းမိုင်သားပေါက်လေးတစ်ကောင်တွေ့ရတာပါတဲ့ဘယ်နားမှာလဲဆိုတော့နေရာအတိအကျကြတော့မဒီယာမြို့နယ်မြေစွန်းကျေးရွာအနီးမှာတွေ့ခဲ့ရတာပါတဲ့အဲ့တော့အဲ့မှာဆိုရင်သားပေါက်ကောင်လေးကကြတော့ငငယ်လေးပဲရှိသေးတယ်နောက်ပြီးခုနကပြောတာနှစ်ပေလောက်ပဲရှိသေးတယ်တသေးလေးရဲ့ချိန်ပေါ့နော်အဲ့တော့နှစ်ပေလောက်ပဲရှိသေးတယ်တဲ့အရင်ငယ်သေးတဲ့အတွက်ကြောင့်သူ့ရဲ့မိခင်ကဖြစ်သူကနေပြီးတော့ကြိုးပိုးထားတာဆိုတော့တဲ့အထီးလားအမလားတေးသေးချာချာတော့မခွဲခြားနိုင်သေးပါဘူးတဲ့အဲဒါအောင်မှဒါ AR လင်းမိုင်ထိန်းသိမ်းဆောင်ဒီအခြေရွာ6ရွာကခေါင်းဆောင်ဖြစ်တယ်ပေါ့နော်ဥမမောင်လေးကနေပြီးတော့ပြောကြထားတာပါအဲ့တော့ဒီရှားပါမျိုးစိတ်ဖြစ်တဲ့ဒီလင်းမိုင်ပေါ့နော်ဒီအမျိုးအစားဒီမျိုးနွယ်ဝင်တွေရဲ့သူတို့ရဲ့တားပေါက်တဲ့အလေးအထားလေးကိုလည်းပြောပြထားပါတယ်သူတို့ကဒီ AR လင်းမိုင်တစ်ခေါင်ပါဆိုရင်ねပထမတားပေါက်ပြီးတော့6နှစ်နဲ့ခုနှစ်လကြာမှသူကနောက်တစ်ခါတားပေါက်လေးရှိတာအဲ့တော့တားပေါက်တဲ့အချိန်ကအရန်ကြာလုံးနေပေါ့နော်အချိန်လည်းတအားကြာလုံးနေအဲ့ကြောင့်မို့တဖြည်းဖြည်းနဲ့ဟိုလူတွေကဖမ်းဆီးလိုက်အဲတဖြည်းဖြည်းနဲ့သူတားပေါက်တဲ့အချိန်ကလည်းကြာလိုက်ဆိုတော့ဟိုမျိုးနွယ်တွေကတဖြည်းဖြည်းမျိုးသုံးကမျိုးဖြစ်လာတာပေါ့เนาะအဲ့မှာဆိုရင်ဇူလိုင်ဩဂတ်စက်တင်ဘာလတွေမှာဆိုရင်လင်းမိုင်เนี่ยများသောအားဖြင့်သားပေါက်တတ်ပါတယ်အဲ့တော့အခုမွေးဖွားတဲ့လင်းမိုင်เนี่ยဆိုရင် AR လင်းမိုင်စုစုပေါင်းက69កောင်ရှိနေပြီ诶အဲ့တော့69កောင်ဆိုပေမဲ့ဒါကတော့တော်တော်လေးနေတဲ့အရေးအတွက်ဖြစ်ပါတယ်အဲ့တော့ဒါရှားပါမျိုးစိတ်နဲ့ပတ်သက်ပြီးတော့ထိမ့်သိမ်းကြဖို့လေပို့ပြီးတော့အသိပညာပေးဖို့အတွက်ပေါ့เนาะလိုအပ်ပါတယ်အဲ့တော့ဒီသတင်းနဲ့ပတ်သက်ပြီးတော့ကွန်ပျူတာနေပြီးတော့ကောက်ထုတ်ထားဖြစ်ပါတယ်ရှင်စစ်စစ်ကခုနကเนาะပြောင်ချက်ချက်လေးနဲ့သူ့ပုံစံနဲ့ကြည့်လိုက်ရင်ရှင်းလေးတယ်လို့ပြောပါတယ်ပြီးတော့အဲ့လပိုင်လေးပေါ့နော်လင်းမိုင်လေးကလူတွေရဲ့မိတ်ဆွေနော်ပြီးတော့ကြားဖို့တချို့အဲ့ကန်းနေဟိုလမ်းပြောင်နေတဲ့သူတွေကိုလို့ပင်လယ်ထဲမှာဖြစ်ဖြစ်အဲ့လိုမျိုးသူတို့ဟိုလမ်းပြပြီးတော့ခေါ်သွားတယ်ဆိုပြီးတော့လဲကြားဖို့ပါတယ်နော်ဟုတ်ကဲ့